သင်ကျောင်းသားများ၏အကောင်းဆုံးရှာမှုများအားကြည့်ရှုရန်ရွေးချယ်ခွင့်ရှိသည်။သင်ကျောင်းသားများ၏အကောင်းဆုံးရှာမှုများကိုဝင်ရောက်ရန်ညတော်တွင်ရှိသောမြားကိုနှိပ်ပါ။သင်ကြည့်ရှင်သောကလေးအကောင်ကိုရွေးချယ်ပါ။အစိမ်းရောင်မှတ်သားသည့်သင်ကြည့်နေသည့်ကျောင်းသားအကောင်ကိုဖော်ပြလိမ့်မည်။ကျောင်းသားလှူရှာမှုမြင်ကွင်းသည်သင်ကျောင်းသားရှုထောင့်မတ်စကူလော်ဂျီကိုမြင်ရန်ခွင့်ပြုလိမ့်မည်။ဤနေရာတွင်သင်